သူမှမလုပ်ပြနိုင်သေးတဲ့စံချိန်မှတ်တမ်းရရှိခဲ့တဲ့အိုဘာမီယန်ကိုချီးကျူးစကားဆိုလိုက်တဲ့ဇာဗီပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗာစီလိုနာနီးပြဇာဗီဟာဗလင်စီယာနဲ့ပွဲစဉ်မှာဘယ်သူမှမလုပ်နိုင်သေးတဲ့စံချိန်မှတ်တမ်းတစ်ခုပိုင်ဆိုင်နိုင်ခဲ့တဲ့အသင်းရဲ့အထူးတိုက်စစ်မှုအိုဘာမီယန်ကိုချီးကျူးစကားဆိုသွားခဲ့ပါတယ်ဗလင်စီယာနဲ့ကစားခဲ့တဲ့ပွဲစဉ်မှာဟက်ထရစ်သွင်းယူနိုင်ခဲ့တဲ့ဘာစီလိုနာတိုက်စစ်မှုဥပါမီယားဟာဘောလုံးသမိုင်းတစ်လျှောက်မတူညီတဲ့လိလေးကူမှာဟက်ထရစ်သွင်းယူနိုင်ခဲ့တဲ့ပထမဆုံးကစားသမားအဖြစ်မှတ်တမ်းဝင်ခဲ့တာဖြစ်ပါတယ်။ဗလင်စီယာကို၄ဂိုးတကိုးနဲ့နိုင်ရရှိခဲ့တဲ့ဒီပွဲစဉ်မှာဥပါမီယားဟာဘာစီလိုနာအတွက်အဖွင့်ကိုတတိယမြောက်သွင်းကိုးနဲ့စထုတ်ထမြောက်သွင်းကိုးတွေသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။ကနေဦးတို့ကဥပါမီယားဟာသွင်းကိုး၂ကိုးသာသွင်းယူခဲ့တယ်လို့ဖော်ပြခဲ့ပေမယ့်စထုတ်ရသွင်းကိုမှာပီရီရဲ့ကန်ချက်ကဥပါမီယန်နဲ့ထိမှန်သွားခဲ့တာကြောင့်ဥပါမီယန်ရဲ့သွင်းကိုဖြင့်လာလီဂါဖွဲ့ချုပ်ကသတ်မှတ်ပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ဥပါမီယန်ဟာဘာစီလိုနာကစားသမားဘွားပထမဆုံးဟက်ထရစ်ရရှိခဲ့တာဖြစ်ပါတယ်။ဗလင်စီယာနဲ့ပွဲစဉ်မှာသွင်းယူခဲ့တဲ့ဟက်ထရစ်ကြောင့်ဂါဘွန်တိုက်စစ်မှုဟာပြင်သစ်လီဂ၊ပွန်တက်လီဂ၊ပရီးမီးယားလိလာလီဂါမှာဟက်ထရစ်သွင်းယူနိုင်တဲ့ပထမဆုံးကစားသမားဖြစ်လာခဲ့ပါတယ်။ဥပါမီယားဟာပြင်သစ်လီဂကလပ်ဆန်ယန်စီယန်နဲ့အတူဟက်ထရစ်တစ်ကြိမ်၊ဘွန်ဒလီဂါကလပ်ဒေါ်မွန်နဲ့အတူဟက်ထရစ်လေးကြိမ်၊အာဆင်နယ်နဲ့အတူဟက်ထရစ်တစ်ကြိမ်၊ဘာစီလိုနာနဲ့အတူဟက်ထရစ်တစ်ကြိမ်ရရှိခဲ့တာဖြစ်ပါတယ်။ဆန်ယန်သစ်တင်နိုင်ခဲ့တဲ့ဥပါမီယားကိုဇာဗီကဥပါမီယားကကစားသမားတက်တန်းတစ်လျှောက်ဂိုးတွေသွင်းယူလာခဲ့တဲ့သူပါ။ကျွန်တော်တို့အသင်းမှာလည်းသူဂိုးတွေသွင်းနိုင်မယ်ဆိုတာမျှော်လင့်ထားခဲ့ပြီးသားပါ။သူဟာနေရာလွတ်တွေကောင်းကောင်းရှာဖွေကစားနိုင်ပါတယ်။ရင်ကျက်မှုတွေလည်းရှိသလိုပါနှက်မှုလည်းရှိပါတယ်။ကျွန်တော်သူ့အတွက်ဝမ်းသာပါတယ်။သွင်းဂိုးတွေရရှိခဲ့တာကသူ့အတွက်အရန်ကောင်းပါတယ်လို့ချီးကျူးပြောဆိုသွားခဲ့ပါတယ်။ဥပါမီယားဒီဆောင်ရည်ဒီစည်းကွက်မှာအာဆင်နယ်ကနေဘာစီလိုနာကိုအငှားစာချုပ်ဖြင့်ရောက်ရှိလာခဲ့တာဖြစ်ပါတယ်။နီးပြဇာဗီရဲ့လက်အောက်မှာဘာစီလိုနာအသင်းဟာတပွဲတစ်ပွဲထိုင်ပိုကျလာပြီးဆောင်ရည်ဒီစည်းကွက်မှာခေါ်ယူခဲ့တဲ့ကစားသမားတွေရဲ့စွမ်းဆောင်ရည်ကလည်းအားရစရာကောင်းလာခဲ့ပါတယ်။လက်ရှိချိန်မှာဘာစီလိုနာအသင်းဟာအဆင့်၅နေရာကအက်တီကိုနဲ့ရမှတ်တူနေပေမဲ့တပွဲရော့ကစားထားတာကြောင့်ချန်ပီယံလိဝင်ခွင့်အတွက်မျှော်လင့်ချက်တွေပြန်လည်ရှင်သန်လာခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်။ဒါမဲ့ရာသီမှာဘာစီလိုနာအသင်းချန်ပီယံလိဝင်ခွင့်ရရှိနိုင်ပါမလား။ဒီမှာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်မိပါသလဲ? comment မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။